Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာအခုနေ့လေခင်မှာတစ်ဖြက်အနေနဲ့ပေါ့နော်ကျွန်တော်တို့ချိန်ဆက်လွတ်လာတဲ့အကြောင်းနဲ့ပတ်သက်ပြောထားတဲ့ကိုစီရဲ့ video file ရဲ့နောက်ထပ် We Are Two ကိုပြောထားတဲ့ကျုံမြင့်မြင့် video file ကိုကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့ We Are Two ကတော့တည်တဲ့အတိုင်းပဲဟိုနေ့ကဒီ main online ကိုတော်တော်ကြီးကိုဖိထားတွေ့ရတယ်ပေါ့နော်အဲ့ဒီအကြောင်းပြောထားတဲ့ကျုံမြင့်မြင့် video ကြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အရင်ဆုံးခေတ်တက်ကနေ့လေတက်လာတဲ့သတင်းနှစ်ပုဒ်ကိုကျွန်တော်အရင်သွားကြည့်လိုက်အောင်နော်စီရဲ့ခလာရတလေးရှစ်တရင်နဲ့စစ်တပ်စခန်း5ခုကိုတော်လည်းရေမဟာမိတ်ပူပေါင်းတပ်တွေကအပိသက်တင်ပိုက်လိုက်ပြီးတပိတ်ချင်းမှာစစ်ကောင်စီကင်းစင်နေမြေဖြစ်ဖို့စစ်စခန်းပုံးကူပဲကြံတော့တယ်လို့တော်လည်းသတင်းရင်းမြစ်တွေရဲ့ထုတ်ပြန်ချက်နဲ့ပြောဆိုချက်တွေအများသိရပါတယ်။အခုလကိုရဲ့နေဖြစ်တဲ့မနေ့ကပဲဒီနယ်လေးနဲ့မိုးကုတ်ဗျူဟာအပါဝင်မဟာမိတ်ပူပေါင်းတပ်ဖွဲ့တွေကအကြံဖက်စစ်ကောင်စီရဲ့အမှတ်18ခြေလင်းတရင်ကိုအပိသက်တိုက်ခိုက်တင်ပိုက်လိုက်ပြီးစစ်ကောင်စီဘက်ကသေတဲ့သူတွေလည်းတတ်တော်များတယ်လို့လက်နက်ခဲယံတွေလည်းတင်းစီရရှိထားတယ်လို့တော်လည်းသတင်းရင်းမြစ်ကပြောထားပါတယ်။အလားတူတပိတ်ချင်းမြို့နယ်အတွင်းကကွင်း30လက်ပံပြန့်ဖိုကုန်းဝတ်တီရွာနဲ့ဖက်ရှင်ရွာတွေကစစ်တပ်စခန်း5ခုလုံးကိုလည်းမန္တလေး PDF နဲ့မဟာမိတ်ပူးပေါင်းတပ်တွေကအပိသက်တိုက်ခိုက်သိမ်းပိုက်လိုက်ပြီဖြစ်တယ်လို့မန္တလေး PDF ကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်။လက်ရှိမှာလည်းမှတ်သားရရနော်။တပိတ်ချင်းမြို့နယ်အတွင်းကသတ်မှတ်ထားရစစ်ရေးပြတ်မှတ်တွေကိုမန္တလေး PDF နဲ့မဟာမိတ်ပူးပေါင်းတပ်တွေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီ။တပိတ်ချင်းမြို့နယ်အတွင်းစစ်ကောင်စီကင်းစင်နေမြေဖြစ်ဖို့အကြံဖက်စစ်ကောင်စီတက်ရဲ့စစ်တဲ့နန်းကြောင်းနှစ်ခုနဲ့လက်ယုံတက်တစ်ခုသာကြံတော့တယ်လို့လည်းသိရပါတယ်ခင်ဗျ။ကဲတရင်ကောင်းတယ်နော်။တစ်ဖက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းကလာရှုမြို့မှာဖမ်းဆီးရမိထားတဲ့အကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်စစ်သုံးဘက်မိသားစုတွေတဲကနောက်ထပ်338ဦးကို MDA ကတတိယအကြိမ်ထပ်မံလွှတ်ပေးလိုက်ပြီးစုစုပေါင်းစစ်သုံးဘက်မိသားစုဝင်အယောက်1100ကျော်ထောင်ကျော်နော်။လဲတာမဟုတ်ဘူး။ဒေသခံတော်လှန်ရေးတရင်ရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါရယ်။ဩဂုတ်လ9ရက်နေ့ဖြစ်တဲ့မနေ့ကပဲလာရှုံမြို့မှာဖမ်းဆီးရမိထားတဲ့အကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်စစ်သုံးမှတ်မိသားစုတွေတဲကနောက်ထပ်338ဦးကို MNDA ကတတိယအကြိမ်ထပ်မံလွှတ်ပေးလိုက်တာဖြစ်ပြီးအဲဒီစစ်သုံးမှတ်မိသားစုတွေကို SSPP တပ်ဖွဲ့ကလာရောက်ခေါ်ဆောင်ပေးခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဩဂုတ်လ6ရက်နေ့ကလည်းအခုလိုပဲလာရှုံမြို့မှာဖမ်းဆီးရမိထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်စစ်သုံးမှတ်တွေရဲ့မိသားစု300ကျော်နဲ့ဩဂုတ်လ9ရက်နေ့မှာ400ကျော်ကို MNDA တပ်ကပြန်လွှတ်ပေးခဲ့ပြီးအခုတခါမနေ့ကပဲနောက်ထပ်စစ်ကောင်စီတပ်ဖွဲ့ဝင်စစ်သုံးဘက်မိသားစုအယောက်300ကျော်ကိုတတိယအကြိမ်ထပ်မံလွှတ်ပေးလိုက်တာဖြစ်တဲ့အတွက်အခုဆိုရင် MNDA ကလွှတ်ပေးလိုက်တဲ့စစ်ကောင်စီဘက်ကစစ်သုံးဘက်မိသားစုစုစုပေါင်းအယောက်1000ကျော်ရှိပြီဖြစ်တယ်လို့လည်းဒေသခံတော်လိုင်းသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။ကျေနော် MNDA ရဲ့လူသားချင်းစာနာမှုပေါ့နော်ဒီတခါရခိုင်ပြည်နယ်ဘက်မှာလေမောင်တော်မျိုးမှာအချက်ဖက်စစ်ကောင်စီကလူသားတိုင်းပြစ်ပိတ်လောင်ထားတဲ့ရိုဟင်ဂျာအယောက်900ဝန်းကျင်ကိုဝါး900ကျော်နော်ဒီကကဲထုတ်ပေးခဲ့ပြီးစစ်ကောင်စီကလူသားတိုင်းအဖြစ်လုထားတဲ့ရိုဟင်ဂျာတွေကိုအရခတ်တော်အေအေကဇက်တိုက်ဆိုတယ်လို့ကဲထုတ်ပေးနေတယ်လို့အေအေကတရားဝင်သတင်းထုတ်ပြန်ထားပါတယ်။ဩဂုတ်လ၈ရက်နေ့ကပဲမောင်တော်မြို့မှာချမ်ဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်တလောက်ခံလက်နက်ကင်မွတ်စလင်အဖွဲ့တွေကလူသားတိုင်းဖြစ်ပိတ်လောင်ထားတဲ့မောင်တော်မြို့အမှတ်ရှိရပ်ကွက်မှာရှိတဲ့ရိုဟင်ဂျာအယောက်900ဝန်းကျင်ကိုအရခတ်တော်အေအေကကဲထုတ်ပေးခဲ့တယ်လို့ရုတ်တံဖိုင်နဲ့တကွာထုတ်ပြန်ထားပါတယ်။အဲ့ဒီလိုအရခတ်တော်အေအေကကဲထုတ်ပေးခဲ့တဲ့ရိုဟင်ဂျာအယောက်900ဝန်းကျင်တဲ့မှာကလေးသူငယ်တွေတကြီးရွယ်အိုတွေနဲ့အမျိုးသမီးတွေတော်တော်များများပါဝင်နေပြီတချို့ဆိုစာနယ်ရိတ်ခါပြတ်တောက်မှုကြောင့်အစာအိမ်စာပြတ်လတ်မှုဒဏ်ကိုပါခံနေရတဲ့သူတွေလည်းတွေ့ရပြီလက်ရှိမှာတော့အာခတ်တော်အေအေကဘေးကင်းရာကိုကဲထုတ်ပေးထားတယ်လို့သိရပါတယ်လက်ရှိမှာတော့အာခတ်တော်အေအေကမောင်တော်မျိုးကိုအပိသက်သိမ့်ပိုက်နိုင်ဖို့စစ်ကောင်စီရဲ့လက်ကျန်တပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့တချိန်တည်းမှာပဲမောင်တော်မျိုးမှာရှိတဲ့ရိုဟင်ဂျာတွေမွတ်စလင်တွေအပါအဝင်ခြေရွာနေပြည်သူတွေကိုပါကဲထုတ်ပေးရင်းနဲ့မောင်တော်မျိုးသိမ့်တိုက်ပွဲကိုဆင်နွှဲနေတယ်လို့သိရပါတယ်ခင်ဗျာ။ကဲနော်ကေဆေလေးလို့ရင်မျိုးသိမ့်တိုက်ပွဲလည်းဆင်နွှဲရင်ပေါ့နော်။အေကတော့တော်တော်လေးကိုစောင်းနေတာဖြစ်ပါတယ်နော်။နေ့တိုင်းမှာတိုက်ပွဲတွေဖြစ်နေပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်။ We Are Two ပြောထားတယ်ကျွန်မမျိုးဘီကိုတစ်ချက်ကြည့်လာအောင်နော်။ We Are Two ကတော့ကာချုပ်ကြီးကိုမနေ့ကအမျှဝေပြီးတော့လှူပေးလိုက်ပြီပေါ့နော်။သူလာရှိုးကိုလှူတဲ့အတွက်ပေါ့နော်။ကာချုပ်ကြီးကိုနေပံအမျှရပါစေဆိုတော့ဖိတ်ထားတာပေါ့နော်။အခုအဲ့ဒါကိုကျွန်မကဘယ်လိုပြောထားလဲတစ်ချက်နောက်ထပ်ကြည့်လာအောင်နော်။ပြောချင်တာကတော့မနေ့မိုးလင်းတာနဲ့ကျွန်တော်ဗီဒီယိုဖိုင်ရဲ့တစ်ဖိုင်မြင်လိုက်ရတယ်။ဆရာတော်ဦးရသူပေါ့ဆရာတော်လို့လည်းဦးရသူရဲ့ဗီဒီယိုဖိုင်ဒီဗီဒီယိုဖိုင်ကြည့်ပြီးတော့ကျွန်တော်ကလည်းပြုံးစီတော့ဖြစ်မိတယ်ခင်ဗျားတို့အဲဗီဒီယိုဖိုင်ကိုအဲကြည့်ချင်တယ်ဆိုရင်တော့ကြည့်ချင်တယ်ကြည့်ပြီးသားလေးရှိမှာပါเนาะအချင်းချင်းဟိုတက်တော့မျှလိုက်ကြပါကျွန်တော်တို့ဗုဒ္ဓဘာသာဝင်တွေရှိရဗျာကျွန်တော်တို့ကဘာပြောနိဗ္ဗာန်ရလို့ပါရရှင်ဘုရားဆိုလူကြတာဟုတ်ဗျာเนาะကျွန်တော်နိဗ္ဗာန်ကိုဥတည်ရီမှန်းပြီးတော့ပဲကျွန်တော်တို့ကအလူတန်းနေပြူကြတာနိဗ္ဗာန်ရီမှန်းပြီးတော့အဲ့တော့အားကြောင့်ကနိဗ္ဗာန်ရီမှန်းပြီးတော့အလူတန်းပြူလာခြင်းအတူတူဖြစ်တဲ့အတွက်ဒါဥရသူကနေပြီးတော့ဘုသူမကြီးတို့ဆူတောင်းပေးတာနိဗ္ဗာန်မက်ဖို့ကိုရက်တူတူနဲ့အမြန်ဆုံးရောက်ပါသေးတယ်ဆူတောင်းပြီးတော့ကျွန်တော်ဖြုတ်စီစီကိုဖြစ်တော့ပဲအော်ဒုက္ခပဲလို့ဆရာတော့
ပြီးဘုန်းကြီးတော့တော့ဘုန်းကြီးတော့ဘုန်းကြီးတော့ဘုန်းကြီးကြိုက်ပြီပေါ့နော်ဘုန်းကြီးဘုန်းကြီးကြိုက်ပြီပေါ့ဒါပေမဲ့ဘုန်းကြီးကဥယျာသူကကျွန်တော်အစင်စိုက်လေးလာကြည်လာတဲ့တခြားမှာဥယျာသူကအရင်တော့ကနဲ့မတူအောင်တော်တော်လေးကိုသူအေးအေးစစ်စစ်တီတီငိမ့်နေပြောတာတွေ့ရတယ်ဟိုးအရင်တော့ဆိုရင်ခင်ဗျားမှတ်မိချလိမ့်မယ်ဒေါအောင်ဆန်းစုကြည်တော်ဆဲတာရတဲ့မရှိအောင်ဆဲတယ်ရန်ဟီလေးရန်ကြီးလေးဆိုတဲ့ဟိုကျွန်တော်တို့ဒီအမျိုးသမီးလေးကျွန်တော်မြန်မာပြည်နဲ့ပတ်သက်ရင်ဒီဘင်္ဂလီအရေးလှုပ်ရှားတဲ့အမျိုးသမီးရန်ကြီးလေးတောင်ကိုရီးယားအတို့ဆိုလဲဆဲတာအဲ့လိုဆဲတာဆဲတဲ့ဖုန်းကြီးပေါ့ဗျာဆဲတော့ဖုန်းကြီးဆိုတော့ကျွန်တော်ကလည်းဖုန်းကြီးဆိုရင်ဆဲတာတိတ်မချိုက်ဘူးဖုန်းကြီးဆဲတော့တိတ်မချိုက်နေတယ်မှာပါတယ်ပေါ့ဗျာဟိုပြောရရင်ဟိုဒီကိုတပည့်တပန်းတွေကိုဆဲတာပြောတာမရှိဘူးမဲ့ဒီဖစ်ကားတွေဖြစ်တဲ့အတွက်သူများအများပြည်သူမြင်ကွင်းမှာဒီလိုဆဲတာမျိုးကြတော့ကျွန်တော်တို့ဒီရန်တန်ကားတွေအတွက်ဟိုဒီအများပြည်သူကအမြင်ဆောင်စရာဖြစ်နေတယ်ဒါကြောင့်ကျွန်တော်တိတ်ပြီးအဲ့ဒါကိုတိတ်မချိုက်ခဲ့ဘူးအဲ့ကြောင့်လည်းအဲ့လိုအားမပေးခဲ့ဘူးဒါပေမဲ့ကိုရအဲ့လိုနေနေဒီဆရာတော့အခုဒီဖုန်းကြီးကမဆဲတော့ပဲနဲ့သာရင်းတရှိလေးနဲ့ပြောလာတာတော့ဟာဟုတ်လားကြီးလားပေါ့နေဖြစ်ချင်းလို့ခေါ်ပါတယ်နော်ဆိုတော့အမလို့အမရဖြစ်ပြီးတော့ तू ကဒါပြောလိုက်တာပေါ့နော်ဘိုးချုပ်ကြီးမရအောင်လို့ तू စိတ်ဆိုးလို့လည်းမဟုတ်ဘူးဟိုတတိယတင်းတာဆိုလို့ဆန္ဒရဲ तू မှမရှိဘူး तू မှရည်ရွယ်ချက်ကတစ်ခုပဲ तू ဒီရှမ်းမြောက်ဒေသလက်လွတ်လိုက်ရတဲ့ကိစ္စနဲ့ပတ်သက်ရင် तू စိတ်ထဲမှာမကောင်းဖြစ်တယ်အခုထပြီးတော့တကယ့်ကိုဒီဘယင်ဟာဘယင်လို့မင်းဟာမင်းလို့စစ်သူကြီးဟာစစ်သူကြီးလို့တကယ့်အရင်ချင်းရှိတဲ့လူတယောက်လို့ပြောပြတာဆုံးဖြတ်ကင်တွေဇေရှင်နဲ့စိတ်နဲ့ तू ပြတာပြောတယ်လို့ကျွန်တော်တို့ကောက်ချက်ချတယ်အဲ့တော့ဟိုသူ့ကိုသွားပြီးတော့အဲ့ဒါကိုသူ့ဟိုဒီလိုပြောရကောင်းလားဆိုပြီးတော့ခေါ်လာစစ်လားစေးလားဖမ်းလားဗာလားညာလားလုပ်ရင်တော့ဒါကတော့မသိတော့ဘူးပေါ့ဗျာနောက်ဟိုပေါက်တယ်နော်ဝေးရသူ့ကိုကာွယ်ပေးနေတာပေါ့နော်ပေါက်ကူတော်တော့ကလည်းဒါဘုံချုပ်မှုကြီးကိုဒီလိုပြောခဲ့တယ်အဲပြောခဲ့တယ်ပေါက်ကူတော်ခေါ်ပြီးမေးခံရတယ်အမေးတယ်ပေါက်ကူတော်ကသူ့သဘောထားအမှန်ကိုပြောတယ်ပြီးတော့လည်းပြီးသွားတယ်ပေါ့အခုလည်းတခါအဲဒီဥယျာသူကဥယျာသူလည်းတော့ထပ်ပြောတယ်ထပ်ပြောတဲ့အခါကျတော့ဒါဥယျာသူကိုခေါ်ပြီးရပြီးလုံမလားဘာလို့မသိဘူးသို့တော့ဘယ်လိုပဲဖြစ်ဖြစ်ဒီလိုမျိုးပြောလာတာကသူတို့ရဲ့ဒီဆရာတော်ဖုန်းကြီးတွေရဲ့ဖုန်းကြီးတန်ဃာတုဆိုတော့တရားကိုနားထောင်ပြီးတော့ငါပေါ့အမလို့အမဖြစ်နေကြပါလားငါအမလို့အမဖြစ်တယ်ဆိုတော့ငါလည်းလက်ယုံလေးပါးစံတန်းလိုက်ဦးမှာဆိုပြီးတော့လက်ပြင်းတွဲကြနေတော့မသိဘူးပေါ့နော်လက်ယုံလေးပါးစံတန်းလိုက်ဦးမှာဆိုပြီးတော့တက်ဒီပါးစံတန်းဖို့တော့လိုတာပေါ့နော်တခါကြရင်လည်းဟိုအလောင်းစီသူမင်းကြီးလို့ဟုတ်ပါဘူးအလောင်းစီသူမင်းဆိုဟိုမင်းဟိုလိုပြောတာမဟုတ်ဘူးနော်အလောင်းစီသူငါမအိုသေးဆိုပြီးလက်တွေစံတန်းလက်ယုံစံတန်းဖို့လိုတယ်ဆိုကြလက်ယုံစံတန်းရတဲ့လက်ပြင်းကြီးတွဲလိုက်ကြီးဖြစ်နေဒုက္ခဒီတိုင်းပဲအဲ့တော့လေဦးစံတက်ဖို့လိုတာပေါ့ဗျာဒါမှလည်းသူဖုံးတပါဆိုရှိတယ်ဗျာလူတယောက်မှာဩဇာအာဏာဖုံးတပါဆိုရှိတယ်အဲ့တော့ဘုရားမကြီးကကိုကိုဖုံးတပါဩဇာအာဏာနဲ့ပြည့်စုံတယ်လို့ခံယူထားရင်ခုနဖုံးတပါဩဇာအာဏာနဲ့ပြည့်စုံတယ်ခံယူထားခံယူချက်အတိုင်းဒီအာဏာ300လို့ပြဖို့လိုတယ်ပေါ့အဲ့ဒါလိုရတယ်ပေါ့အဲ့တော့အဲ့လိုမဟုတ်ဆိုရင်ဟိုကဟိုတဘုံကနဖူးတောက်လိုက်နဖူးတောက်လိုက်ဟိုပစိုးလှန်ပြလိုက်နဖူးတောက်လိုက်ပစိုးလှန်ပြလိုက်ဟိုနှရွက်ဒရစ်ဆလိုက်နဲ့အခုကျွန်တော်သူကအဲ့လိုတဘုံတွေကအဲ့လိုလုပ်ရင်ကျွန်တော်တို့ရအခုသင်းနေပါကော့ပန်းကြနော်တပ်ပြီသူလူကအထုပ်ပဲပြေးဆိုရတော့မလို့တနက်ပဲပြေးထမ်းရတော့မလို့လို့ဘာလို့မှမသိဘူးလေဘင်းမဲ့ဆင်းပေးရတော့မလို့လို့ဖြစ်နေတာအဲ့လိုလူသားမောင်မြတ်သားရှိတယ်ဆိုတော့ဒါလေးကလည်းဘူဂျမူကြီးတို့အနေနဲ့နည်းနည်းစဉ်းစားသင့်တယ်လို့မြင်ပါကဲဒါတော့နော်လူရသူပြောတဲ့ပုံမှာမင်းအောင်လာပြန်ပြောထားတဲ့ဟာပေါ့နော်နောက်ထပ်လည်းပေါ့နော်ဘယ်လိုမျိုးတွေကိုအလူပေးဦးမလဲဆိုတော့ကျွန်တော်တို့ကရင်ခုန်နေပါရင်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီချယ်ရီထက်လွတ်လာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကိုစီပြောထားတဲ့သတင်းလေးကျွန်တော်နားထောင်ကြည့်လာအောင်နော်မင်္ဂလာတည်လေးလို့ပဲပြောရမလားဘယ်လိုပြောရမလဲကျွန်တော်တို့ရဲ့အချစ်ဆုံးအချစ်တော်လေးပေါ့နော်ကျွန်တော်တို့ယောက်ျားလေးတွေမကမိန်းကလေးတွေအဆုံးနော်အဖိုးအဖွားတွေအထိတနိုင်ငံလုံးချစ်ကြတဲ့အမေစုရဲ့တက်တော်စညီမလေးချယ်ရီထက်နော်ဒူရဲအုပ်ချယ်ရီထက်ပြန်ဒီနေ့ပြန်လွတ်နိုင်တယ်ဆိုတဲ့တည်င်းကိုအဲတထွေးနိုင်ဆိုတဲ့ freelance journalist အကိုကောက်မှာတင်ထားတွေ့တယ်သူက journalist တူးဆိုတော့သူကတည်င်းနဲ့ပတ်သက်လို့သူကတော်တော်လေးမှန်ပါတယ်အဲ့တော့ဒီနေ့ဒီညီမလေးချယ်ရီထက်ကပစ္စည်းတချို့အပြင်တော့ရောက်လာပြီအဲ့တော့ချယ်ရီထက်ဒီနေ့လွတ်မယ်လို့တော့ကြားတယ်လူကတော့အပြင်မရောက်သေးဘူးလို့ကြားသိရတယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်ဒါဟာအားလုံးအတွက်မင်္ဂလာသတင်းပဲเนาะချယ်ရီထက်ကိုကျွန်တော်2021ခုနှစ်ဒီဇင်ဘာလ30ရက်နေ့မှာရဲစီကန်ထိန်းသိမ်းဥပဒေနဲ့ထောင်3နှစ်ချမှတ်ခဲ့တယ်အဲ့ဒါပြီးတော့တခါထပ်ပြီးတော့2022ခုနှစ်မစ္စတာ31ရက်နေ့မှာမေပြီးတော့အထုတ်ထောင်အထူးတရားရုံးကနေရာဇရကြီးပုံမှ99ကကြီးနဲ့တစ်ခါထပ်ပြီးတော့နောက်ထပ်2နှစ်ထပ်ချတယ်เนาะဥပဒေတွေကတော့သူတို့ပြောတဲ့အဲဗဇက်ထဲကအတိုင်းပေါ့ဗျာဒေါအောင်ဆန်းစုကြည်စီမှာစကားပြောဆက်ရှိတာတော့မဟုတ်ဒေါအောင်ဆန်းစုကြည်စီမှာမဟုတ်เนาะသူတို့ဒီစက်တော်ရဲ့ဥပဒေနဲ့ညှိတဲ့အမှုဆိုရင်ဒေါအောင်ဆန်းစုကြည်ရာရှိတဲ့တက်တော်ဇောက်တွေမှာစကားပြောဆက်ရှိလို့ဒေါအောင်ဆန်းစုကြည်ကိုအမှုဖွင့်ရတယ်ဆိုတာအဲ့တော့အမှုတော်ပါခဲ့တယ်အဲ့တော့ဒေါအောင်ဆန်းစုကြည်ရှီမာရှိတဲ့တတ်တော်ဇောက်တွေဒီချိန်ချက်အပါဝင်အခြားတတ်တော်ဇောက်တွေဒီပြည်သေးကြီးကနေချအပ်ပေးတဲ့တတ်တော်ဇောက်တွေအဲ့တော့စကားပြောဆက်ရှိလို့
เนาะอยู่มั้ยဆိုလို့ရှိရင်လက်ရှိရွာတွေမှာရှိတဲ့ရဲတွေမှာတော့စကားပြောဆက်ကပုံထက်နေတယ်เนาะအဲ့တော့ဘလို့ဝမ်းပြစ်ချိန်ထက်အပါဝင်ကျွန်တော်တို့မတရားဖမ်းဆီးခံထားရတဲ့ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေအများကြီးရှိတယ်အဲ့ဒီထက်မှချယ်ယူထက်ကတော့ဒါအမေစုဘေးနားမှာပြည်တွင်းပြည်ပခီးစဉ်ထောက်ထောက်ဟိုသူ့ရဲ့အပြုတ်မှုလေးကိုပြည်သူကပိုစိတ်ဝင်စားချစ်တယ်ဆိုတာရုပ်ကလေးကလည်းချစ်ဖို့ကောင်းတယ်မျက်နှာလေးတီတီလေးနဲ့နောက်ဆုံးအမေစုဘေးနားမှာအမေစုခြေတလန်းလှမ်းလိုက်တာကအစခြေထောက်ကျမဲ့နေရာအထိဘာရှိတယ်ဆိုတဲ့အရာကိုဟန်လှုပ်ပြီးတော့လှုပ်တာမဟုတ်ဘူးဖားရပြီးလှုပ်တာမဟုတ်ဘူးတကယ်ကိုယ့်ရဲ့မိခင်တယောက်ကိုတမီးလေးတယောက်ကစောက်ရှောက်တဲ့ပုံစံမျိုးနဲ့ဘေးနားမှာတွေ့ရတဲ့ခံစားမှုမျိုးကိုနိုင်ငံသူနိုင်ငံသားအားလုံးကကြည်ပြီးတော့ cherry ထက်ကိုပို့ပြီးတော့ချစ်ကြတာအဲ့တော့အားလုံးတိတဲ့အတိုင်းပဲပါဗျာဒေါင်ဆန်းစုကြည်ကိုချစ်တဲ့လူကတော့ဒုက္ခရောက်တာပေါ့ဘာဖြစ်လို့လဲစစ်အနာရှင်တွေခင်မှာဒါထုံးစံပဲဒေါင်ဆန်းစုကြည်ကိုစစ်ဖို့တယောက်ချစ်လို့ချင်းအဲ့ဒီစစ်ဖို့ပြုတ်ပြုတ်မပြုတ်ထောင်ကြတယ်ဖုန်ဒီလကောင်ပဲ cherry ထက်လည်းအဲ့ဒီလောကတဲကိုပာဝင်ခဲ့ရတာနော်အခုဒီနေ့ချေရီထက်ပြန်လွတ်မယ်လို့ကြားတယ်ဒါပေမဲ့ဆိုရှယ်မီဒီယာတွေပေါ်မှာတော့ဒီသတင်းကမတက်သေးဘူးเนาะအခုဂျန်နလစ်တူတင်ထားတဲ့သတင်းကိုတွေ့လို့ပေါ့เนาะသူကတော့ပို့ပြီးတော့ဒီသတင်းအတိုင်းဝိုင်းလိုက်တယ်နှီးဆက်တယ်ဘလို့ပဲဖြစ်ဖြစ်လွတ်ပါစေဆိုပဲဆူတောင်းပေးပါတယ်เนาะဒီလိုမတရားကြခံနေတဲ့လူတွေအထုံနှောင်ကနေအများဆုံးလွတ်မြောက်ပါစေဘာမှသူတို့ဟာအပြစ်ဟိုရာဇဝတ်မှုကျူးလွန်ထားတဲ့လူတွေတည်းမဟုတ်ဘူးတိုင်းပြည်ပေါ်ကိုတရားမမှုတွေရာဇဝတ်မှုတွေဘာမှမကျူးလွန်ထားပဲနဲ့เนาะတို့ယုံကြည်ရလုံရင်းနဲ့နိုင်ငံအတွက်ဝန်ထမ်းဖြစ်ရင်းနဲ့ဒီလိုမျိုးဖန်းစီချုံနှောင်ထားရတဲ့လူတွေကျွန်တော်နိုင်ငံအများကြီးရှိပါထောင်နေတဲ့မှာအခုလက်ရှိเนาะထောင်နေမှာတိုင်းနာအဖွဲ့တွေကနေဟိုတိုင်းနာနေနဲ့ပြည်ပြပူအောင်အဖွဲ့တွေကထောင်နေကိုဝင်စီးတယ်ပြီးလို့ရှိရင်ဟောရမလားနိုင်ငံရဲ့အကျဉ်းသားတွေလွတ်ပေးတယ်မြင်ရတော့အင်မတန်ပဲဝမ်းတာမိတယ်ဘာဖြစ်လို့လဲနိုင်ငံရဲ့အကျဉ်းသားဆိုတာချင်းချင်းပြောရရင်တော့တစ်ဖက်ကအားကောင်းလို့တစ်ဖက်ကိုဖိချုံပြင်းနဲ့ချောင်းအောင်ပြီးတော့ချုပ်ထားတဲ့လူတွေဆင်အာဏာရှင်စနစ်အားကောင်းနေလို့ဒီမိုကရေစီလှုပ်ရှားသူတွေကိုဖမ်းဆီးချုံအောင်ထားတာဒါပေမဲ့ဒီမိုကရေစီစနစ်အားကောင်းနေလို့ရှိရင်အဲ့လိုမျိုးဥပဒေမဲ့ဆင်အာဏာရှင်စနစ်ကိုစနစ်ထောက်ခံတဲ့လူတွေကိုဥပဒေမဲ့တော့မပြုတ်ကြည့်ဘူးဒါကနှစ်ခုပဲကွာဟချက်ပေါ့ဒါကြောင့်မလို့ဒီနေ့ညီမလေးချယ်ရီထက်လွတ်လာမယ်ဆိုရင်တော့အတိုင်းထက်အလွန်ဝမ်းနာပါလေလွတ်လာပြီးရင်လည်းဘေးကင်းဖို့လိုတာပေါ့လက်ရှိကသူတို့လက်ထက်မှာလေအခုလက်ရှိမြန်မာပြည်ထဲကအော်နေတဲ့တည်င်းတောက်တွေတောင်မှနော်ဘောမနေတဲ့ချွတ်လူတွေကမြင်တယ်အခုတောင်စိုးဦးတို့ဘာလို့အောနေတယ်တရင်တော့လေအဲ့ဒီကောင်တွေအားလုံးကရှင်းသွက်အကျယ်ချုပ်တွေပဲဒီကောင်တွေတွားကျင်သွားလို့မရဘူးလာကျင်နေလာလို့မရဘူးပြပောက်ထွက်ကျင်နေထွက်လို့မရဘူးเนาะကြော်မျိုးဦးလားဘလူတဲ့အဲဟိုကောင်တကောင်ရှိပါသေးတယ်ကြော်မျိုးမင်းတို့ဘာလို့ဆိုကြည့်ဒီကောင်တွေတွားကျင်နေသွားလာကျင်နေလာလို့မရဘူးဒီကောင်တွေဘုရားအကျယ်ချုပ်ကြနေတာအဲ့တော့သူတို့ဘုရားကတင်ပထုနေပထုဖြစ်နေတယ်အဲ့တော့အခုဆိုရင်မီဒီယာရှေ့ကိုလူရှင်တော်အဖွဲ့ဆိုပြီးဒိန်းဆောင်တို့ကောင်မျိုးတွေကဖွက်လာအမှန်တည်းကဒီကောင်တွေကဘဝတင်မဲ့ကောင်တွေနော်ဘဝတင်မဲ့ကောင်တွေဒီလိုကောင်မျိုးတွေကနောင်တစ်ချိန်ကြာလို့ရှင်လူတော်တဲ့တော့ထွက်ခွင့်ရမှာမဟုတ်ဘူးအဲ့တော့ဒီလိုဟာမျိုးတွေကတော့ထားဒါပေမဲ့အခုချိန်ထက်လို့မျိုးနော်ဘာမှအပြစ်မရှိဘဲနဲ့အဲ့လိုမတရားဖမ်းဆီးထားတဲ့လူတွေဘဝကြတော့အင်မတန်နစ်နာကြီးတယ်နော်အဲ့တော့ဒေါအောင်ဆန်းစုကြည်လက်ရှိချုပ်ထဲမှာဒေါအောင်စုကြည်အပါအဝင်ချိန်ထက်လို့မျိုးနောက်ထပ်ဒီနော်ဟိုအန်ဒီရဲ့ပါတီဝင်နေနော်အချမ်းချင်းချာကြော်ကြတဲ့နိုင်ငံရေးလှုပ်ရှားသူတွေအများကြီးပဲထောင်ထဲမှာเนาะအဲ့တော့ဒီလိုလူမျိုးတွေကိုထောင်ထဲအချင်းပိတ်เนาะသူတို့လှုပ်ချင်တာလှုပ်မဲ့မင်းအောင်နိုင်လို့ရဲ့စစ်အာဏာရှင်ဝါဒအခုတော့ဒါဘလို့မှသူတို့အခြေအနေမကောင်းတော့လို့เนาะနောက်တစ်ခုရှိတာကခေတ်သမိုင်းအဆက်ဆက်ကိုပြန်ကြည့်မယ်ဆိုလေကျွန်တော်တို့လက်ရှိတော်လှန်ရေးအရှိန်အဝါလောက်ဘယ်ခေတ်မှမပေါ်ခဲ့ဘူးเนาะကြည့်လိုက်ပါ60နှစ်အာဏာသိမ်းတယ်เนาะပြည်တွင်းမှာတမန်ကြီးအိမ်ရလာပြစ်ခတ်မှုလေးနည်းနည်းပါးပါးဖြစ်ပြီးတော့တချို့ဒေတာတွေဆိုရင်အာနာသိမ်းမန်းအောင်မတိလိုက်ပဲနဲ့စစ်တပ်ကအာနာပိုင်သွားတာအဲ့လောက်ထိနော်88အာနာသိမ်းတယ်အာအစံနပြကြတယ်စူပူအောင်ကြွားမှုတွေဖြစ်ကြတယ်တလကျတော့နှစ်လလောက်ပဲပြစ်ခတ်မှုတွေဖြစ်တာပြီးလို့ရှိရင်စစ်တပ်ကပဲအာနာသိမ်းသွားတယ်နော်အဲလက်နက်ကိုင်တွေပါဝင်ပြည်သူတွေရဲ့တုံ့ချက်တက်ကြွမှုကလည်းအဲ့တော့မကြီးမားခဲ့ဘူးဒါမှမဟုတ်2021မှာမင်းအောင်နိုင်သူတို့ပဲအာနာသိမ်းရလိုက်တယ်ရှိတဲ့လူတွေအကုန်လုံးကိုဒေါအောင်ဆန်းစုကြည်တမတိုင်းဦးဝင်းမြတ်ပိုင်အကုန်လုံးထောင်ထဲကိုဖမ်းထည့်ပလိုက်နော်တူထင်တာကအဲ့ဒီခေတ်လိုမျိုး62လို88လိုမျိုးကျွန်တော်တို့ပြည်သူတွေကိုဒီကောင်တွေနားမျက်စိပိတ်နေတဲ့ခက်ညံ့ညံ့ကောင်တွေပါငါတို့မှလက်နက်ရှိတယ်ငါတို့အုတ်ချေထုတ်ချွင်နေအုတ်ချုပ်လို့ရတယ်ငါတို့လှုပ်ချင်နေလှုပ်လို့ရတယ်ငါတို့လက်နက်နဲ့ချင်းချောင်းလိုက်ရင်ဒီကောင်တွေကြောက်ွားမယ်ဆိုတော့ခံယူချက်နဲ့လွယ်လွယ်ပညာမဲ့ဇယိုက်ဆိုင်ဆန်အာနာကိုတိမ့်လိုက်တာဒါကြောင့်မလို့အဲမီဟနီအင်တာဗျူးမှာသူတို့ကိုယ်တိုင်ဝန်ခံထားတယ်ငမဲလုံးနဲ့ဝန်ခံထားတယ်အဲ့ဒီစောက်ပုကောင်နဲ့ဝန်ခံထားတယ်နော်အဲ့တော့တလို့ထင်တယ်လို့ဖြစ်မလာဘူးမဖြစ်လာတဲ့အပြင်ကျွန်တော်တို့ရဲ့
အင်းအားဘလောက်ကောင်းလာလဲဆိုရင်အခုဆိုတိုင်းနာလက်နက်ကန်ကြီးတွေအစအကုန်လုံးပူးပေါင်းပြီးတော့တကယ်တော်လှန်ရေးသမားပီတာကိုဝိုင်းစော်လိုက်တဲ့အချိန်မှာခွေးထွက်ပေါက်ပိတ်တယ်လို့မင်းအောင်နိုင်ဘောကနော်ခွေးတကောင်ထောက်မှထားပြီးတော့ဒုံနဲ့ပွေရိုက်ခံနေရတဲ့ခွေးဝဲသားရုပ်ပေါက်နေပြီအဲ့တော့တတိတော်ထားကြပေါ့ကျွန်တော်တို့ဟိုထွက်ပေါက်ပိတ်နေတဲ့ခွေးဘလို့ဖြစ်ဖြစ်အသေးခံတော့ပြန်ကြိုက်မှာပဲမင်းအောင်နိုင်လည်းအဲ့ဒီအနေဒါဖြစ်လာပြီအဲ့တော့ထွက်ပေါက်ပိတ်နေတဲ့ခွေးကြိုက်တာကိုခံပြီးတော့မင်းတို့တက်မင်းတို့တိုက်လို့ပြောပြီးတော့အသေးခံပြီးတိုက်နေတဲ့ကောင်တွေလည်းကိုယ့်ကိုစဉ်းစားကြပေါ့နော်တီတူကတော့အဆုံးထိသွားလိုက်မယ်အဲ့ဒီအဆုံးထိတွားဖို့အတွက်လည်းအင်အားတွေအဆုံးထိတွားနိုင်အောင်အင်အားတွေစုမိနေပြီနော်အဲ့ဒါကိုမှအခုဆိုနေပြီးတော့မှအဲ73ဘွယ်ဥဆောင်ပြီးတော့မှတီးကိုစစ်နေတယ်ဟိုလက်နက်တွေပြင်ပလက်နက်တွေနေပြီးတော့လည်းမလာရေးဆိုတဲ့စီမံချက်နဲ့တိုက်တော့စစ်မရတော့ဘောက်ဆိုတော့ပြည်သူရှိတဲ့နေရာမှာတော်လှန်ပုန်ကန်လူရှိနေတာမင်းတို့လူလက်လက်ရှိဖြစ်နေတာတစုတစ်ဖွဲ့ပါတီတစ်ခုနဲ့ဖြစ်နေတာမဟုတ်ဘူးပြည်သူအားလုံးနဲ့မင်းတို့ဖြစ်နေတာဖြစ်တဲ့အတွက်ပြည်သူရှိတဲ့နေရာမင်းတို့ရန်သူရှိတာပဲနော်အဲ့ဒါရှင်းရှင်းလေးအဲ့တော့အခုပြည်ဦးလွင်ဝင်ကြိုက်မယ်ဟဲ့လို့ပြောရသေးတယ်ထွက်ပြေးလိုက်တယ်ကောင်မှပန်ဆယ်လုံးလုံးပြောထားသေးတယ်ထမိန်လေးချွတ်ကြကုန်မယ်တဲ့နော်အဲ့ကောင်မလေးကိုတဘောကြတာအဲ့ဒါပြောလိုက်ရင်ထိထိမိမိကိုထိတယ်နော်နှာနှုတ်ကိုရိုက်လိုက်လို့ပဲဒီကောင်လေးတကိန်ကိန်အော်တာဒါကြောင့်မလို့အဲ့ဒီထမိန်ဝစ်ထားတဲ့နော်အတက်တောင်မှ40မပြည့်သေးတဲ့ဒီကောင်မလေးတစ်ယောက်ကိုစစ်ဘိုလ်ချုပ်တွေကတောက်လန့်ပြီးတော့ယွံနေကြတာအဲ့ဒါမင်းတို့စစ်ဘိုလ်ချုပ်တွေရဲ့အရေးချင်းစဉ်းစားကြည့်ပေါ့ဟိုကပြောသလိုပဲထမိန်ကြွကြအောင်ပဲပြေးတာကြည့်ပြေးချာတိလာနော်ဆောက်ချက်တွေလည်းမရှိကြဘူးပြောတော့တတ်မြို့တော်တဲ့ကြိတ်မယ်လို့ပဲပြောရသေးတယ်အမီးထောင်ပြီးပြေးတာညောင်းတက်နေတယ်ဟမ်ကားတွေဟိုမှာတလန်းလုံးပိတ်မင်းတို့ပြောတော့တတ်မြို့တော်ဆိုမင်းတို့မှစစ်တီအင်က၅သိန်းရှိတယ်ဆိုဘယ်တွေကုန်ပြီးတယ်ဟမ်ကပ္ပစာဟာတွေတောင်မှအကုန်ထွက်တိုက်နေရပြီမလားအေးအဲ့ဒါပဲဒါကြောင့်မလို့အဲ့ဒီသေးလူဖြစ်နေတဲ့မင်းအောင်နှိုင်းလိုကောင်မျိုးကအမိတ်ပေးတာကိုနာခံပြီးတော့ဆက်တိုက်ကြမယ်ဆိုလေလူချင်းမင်းတို့တဘောပါကြိုက်ရရွေးပါဒီသူကတော့အဆုံးထိသွားလိုက်မယ်နော်ကဲဒီနေ့ညီမလေးချက်ရွေးထက်လဲတကယ်လွတ်မြောက်နိုင်ပါစေဘေးအနေရဲ့ကင်းပြီးတော့ဒီသူတယောက်နေနဲ့ဆူတောင်းပေးပါလေဟုတ်ကဲ့အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ညချမှာပဲနောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမယ်နော် BB Family အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်